ဒီနေ့တော့နန်းကြီးတုပ်လေးတုပ်ပြီးတော့ဟင်းကားရေပူပူလေးနဲ့တောက်ပါမယ်နန်းကြီးဘက်ကအဲ့ဒီတစိမ့်လေးသုံးပါတယ်ရင်ဆုံးနေနဲ့ရေနွေးထည့်ပြီးတော့ရေနွေးစုစုထဲမှာပြုတ်ပေးပါမယ်ခောက်ဆွဲရအရမ်းမလို့အကြာကြီးတော့ပြုတ်ပေးရပါတယ်ရှင်ခောက်ဆွဲရရင်တော့ကြက်သားဟင်းအတွက်ချက်ရင်ပုံ2တုံးသုံးထားပေးပါတယ်မကြီးမသေးလေးလှီးပြီးတော့ဆာနဲ့တိချာနဲ့စီပေးပါမယ်ကြက်သားဟင်းချက်ဖို့အတွက်ဦးရဲကိုစီးထည့်ပေးပါမယ်ပြီးသွားရင်တော့ကြိတ်ထားတဲ့ကြက်သွန်ဖြူနီရောင်တင်မုတ်နနွေးမုတ်ဆာနဲ့ရတာမုတ်ပါတစ်ခါတည်းထည့်ထားပေးပါတယ်ပြီးရင်တော့စီသက်နဲ့လေးမှုေးလာလေးထိစီသက်ပေးပါမယ်စီသက်နဲ့လေးမှုေးလာရင်တော့ရေစင်အောင်စီးထားတဲ့ကြက်သားကိုထည့်ပြီးတော့ချက်ပေးပါမယ်ရေတော့မထည့်ပဲနဲ့အဲ့ဒီကြက်သားကထွက်တဲ့ရေနဲ့ပဲချက်ထားပေးပါမယ်ကြက်သားရင်ချက်နေချိန်တွင်းမှာနန်းကြီးတုပ်တွေမှာထည့်မယ်အသီးရွက်လေးတွေလှီးပေးပါမယ်ကော်ပီကြိုက်လို့ကော်ပီထည့်ထားပါတယ်ပြီးရင်တော့ဆောက်တီးမရှိတဲ့အတွက်တမြာတီးသုံးထားပေးပါတယ်ကျက်သွန်နီနဲ့ဆောက်ရွက်လေးကိုအပလေးလှီးပြီးတော့သူတို့နှစ်ခုကိုတေချာနေထားပေးပါမယ်နန်းကြီးတုပ်စားရဲ့အဲ့ဒီချက်သွန်နီနဲ့ဆောက်ရွက်အနှံ့ကိုကြိုက်ဆုံးပါချက်ထားတဲ့ချက်သားဟင်းလေးလည်းရပါပြီဟင်းရီအတွက်ပဲပင်ပေါင်းနဲ့ပစွန်ချောက်ချက်ထားပေးပါတယ်ပြီးရင်တော့ငရုတ်ကောင်းနဲ့ကြက်သွန်ဖြူလေးပါရိုက်ထည့်ထားပါတယ်အထုပ်ဆိုရင်ငရုတ်ကောင်းနဲ့ကြက်သွန်ဖြူပါတဲ့ဟင်းရီနဲ့မှပူလိုက်ဖက်ပါတယ်အားလုံးပြီးရင်တော့နန်းကြီးတုပ်လေးစတုပ်ပါမယ်နန်းကြီးဘက်ကိုလူသလောက်ထည့်ပေးပါမယ်လှီးထားတဲ့ကြက်သွန်နီဆောက်ရွက်ကော်ပီတို့ထည့်ပေးပါမယ်ပြီးရင်တော့ပဲမှုံစအနေနဲ့ငရုတ်သီးမုံလူသလောက်ထည့်ပေးပါမယ်ရတာမုံနည်းနည်းသုံးပေးပါမယ်ညံပြားရေးပေါက်ပေးပါမယ်ချက်ထားတဲ့ကြက်သားဟင်းထည့်ပေးပါမယ်ချင်းအတွက်တမြာတီးတစ်စိမ့်သုံးပေးပါမယ်နန်းကြီးတုပ်ဆိုရင်စီများတာမကြိုက်တဲ့အတွက်ကြက်သားဟင်းကိုအစီနည်းနည်းလေးချက်ထားပေးပါတယ်ပဲမုံမြများလေးနဲ့စစ်စီးလေးနေပြီးရင်တော့နန်းကြီးတုပ်ရပါပြီနောက်ဆုံးမှာတော့ပြုတ်လာတဲ့ကျုပ်လေးလှီးထည့်ပြီးတော့ဟင်းသားရေပူပူလေးနဲ့ရန်စားကောင်းတဲ့နန်းကြီးတုပ်လေးရပါပြီနောက်ဗီဒီယိုတွေအတွက်လည်း like and follow လေးလုပ်ရပေးပါအောင်ရှင်